โอเคอารมณ์เองล่ะวันนี้เราเรามอเตอร์การ์ดซีเอ็กซ์ก่อนจะเอาไปมีอะไรต่อไหมมอเตอร์การ์ดบ่เนาะเราเอาไอ้คนนี้เนี่ยประเดี๋ยวเราเนี่ยเอาไปต่อไปเสร็จแล้วก็ไอ้สิบปีนี้มาคอมเพรสเซอร์คอนเดนเซอร์เอ็กซ์เพนชั่นเดเวลเนี่ยอีวาโปรีดาวตอนนี้การ์ดมาเลชิ่งกูจะเราแก๊สกูเชนจี้อ่ะประชาชนยังไงประชาชนเนี่ยเราเชนจี้อะไรบ่เนาะยูจะเราดีว่าบ่ยู น้องแม่ประชาชนเนี่ยมันจะเราเชนจี้อะไรไอ้เราจะเราดีมาส่วนใหญ่แต่ผมมันจะเราพี่ต่อมาเนาะว่าเจเนอเรชั่นวิชิมแบบเนาะแต่ว่าชิมแบบเปลี่ยนอะไรได้ไหมแต่มาจะเราเอลสูบีตัวพงนี้ชีเอลสูบีชีเนาะแต่ว่าเอลแต่มาก็เอชสูเรบุนเนี่ยเอชสูเรบุนเนี่ยนี่เนี่ยตัวชีเอชสูเรหายกูสูรุระเอลสูระโลสูระอะไรเราจะเอลกูพิวไลเมย์แล้วจะเราเอชสูระมาพิวได้บ้างเนาะเอชก็จะปูโล เดี๋ยวมีอะไรจะเราประชาชนใช้ไหลบีใช้บีด้วยเองจะเราประชาชนใช้ไหลบีใช้บีด้วยเองจะเราดีกว่าสามบีด้วยสามบีด้วยจะเราได้ไหมดีกว่านี้ดีกว่าเป็นเรื่องลุ้นสวยบีด้วยจะเราได้ดาวเนาะไอ้ด้านนี้จะเราได้ไหลบีพี่ได้ไหลบีคุณได้ไหลบีแล้วว่าจะเราได้บีด้วยไหมไอ้เราประชาชนคู่พี่อะไรดีกว่าไปทำไหมดีกว่าเราไปทำไหมดีกว่าดีกว่านี่ยังไปดีไปดีจะเราไม่ต้องดีกว่าจะเราสามบีด้วยเอ็กซ์ประชาชนดีจริง ที่ก่อนอาจจะดูพี่อาวันทรีโฟร์เอ็กซ์เพื่อเดที่มอเตอร์การ์ดเอ็กซ์นี่เนาะจะนั่นลูกอาจจะมาเลชี่อะไรพี่อันนี้เป็นเช้าวันนั้นเก็บชีเดเป็นเช้าเพื่อเราหมูมาหมาวันนี้เอ็กซ์มาหมาวันนี้เดี๋ยวจะนั่นลูกมาดีเดี๋ยวที่ก่อนเอ็กซ์นี่วันทรีโฟร์เอ็กซ์สุดาประมาณที่อะไรก็ไอ้บริมาชีเดมาที่ท่าเรืออาวันทรีโฟร์ลูกมีตัวเอชเอฟซีวะเนาะไฮโดรฟลูโรคาร์บอนวันทรีโฟร์เอ็กซ์สุดาอยู่ที่ท่าบิดาเลี้ยงอาเดแ
ချက်လောက်ကျွန်တော်တို့မောင်းကြည့်မယ်မောင်းတဲ့အချိန်မှာကျွန်တော်တို့ gas pressure ကကျသွားလိမ့်မယ်နော်ပုံမှန်ဘယ်လောက်ရှိရမလဲဆို35 to 50 ကျားထဲမှာရှိရမယ်ဟောကမောင်းလိုက်ပြီဟောဟုတ်ပြီဟုတ်ပြီမောင်းလိုက်ပြီ aircon မော်တော်ကား aircon မောင်းလိုက်ပြီအဲ့တော့ကတန်20 25လောက်ပဲရှိတယ် PSI ဆိုတော့ temperature ဒီအရင်မဲ့နည်းနေတာပေါ့နော် pressure ဒီအရင်နည်းနေတာပေါ့ကား aircon ကိုကျွန်တော်မောင်းထားတယ်ကားရေကိုမောင်းထားတယ်ဟုတ်ပြီကားရေကိုမောင်းထားတာပေါ့နော်ဒီမှာအဲကိုမောင်းထားတာပေါ့နော်လိုးတက်မှုချာနဲ့ကျွန်တော်တို့မောင်းထားတယ်အော်တိုမှာထားမောင်းထားတယ်လီထွက်ပေါက်တွေပေါ့နော်တန်းကြည့်လိုက်မယ်31ပေါ့နော် 28 29 လောက်ပဲပြနိုင်တယ်အတူဒီထက်ဆင်းပြီးမပြနိုင်တော့တဲ့ဆိုလိုတာကကျွန်တော် gas နည်းနေတဲ့ကားအဲကိုပေါ့နော် gas နည်းနေတာပေါ့ဆိုတော့ gas နည်းနေတယ်ဆိုတော့တက်မှုချာနဲ့ကျွန်တော်တို့ကတိုင်းလို့ရတယ်။ gas နဲ့ကျွန်တော် gas fee อ่ะ။ဟုတ်ပြီနော်ပုံမှန်ကျွန်တော်တို့က35နဲ့50ကြားထဲမှာရှိနေရမှာ။30လောက်ပဲရှိတယ်။50လောက်မှာကျွန်တော်ထားပြီးဖြည့်ကြည့်အောင်နော်။ How to do it ပေါ့နော်ကျွန်တော်စမ်းကြည့်အောင်။ Okay ။ချက်လောက်ကျွန်တော်ရဲ့။အဲ့တော့ကျွန်တော်က gas fee134ကျွန်တော် gas ကိုတော့ဒီကကျွန်တော်တို့ gas တစ်ခါလုံးပြည့်တော့ပေါ့။ဟိုဒီကောင်းလေးကအပေါ်ကကက်ဖီတဲ့ကောင်းလေးကတိတ်မစည်းမကြည့်ဘူး2500 3000လောက်ပဲရှိတယ်အဲ3500ပေါ့ထန်ကုန်စည်းကြည့်ဒီဘူးကတဘူးမှာကျွန်တော်တို့ကဒိုင်စည်းနဲ့သွားဝယ်ရင်အဲတဘူးမှာကျွန်တော်တို့4200ပဲရှိတာပေါ့နော် 4200 ပေါ့ဟာ 134 4200ပဲရှိတယ်နှစ်ဘူးဝယ်လာတော့ 8400 ပေါ့နှစ်ဘူးပေါ့နော် Okay တော့ဒီကောင်ဘလောက်ပါလဲဆိုတော့ဒီကောင်က 340g ပဲပါတယ်ဒီကောင်မှရှိတာကကျွန်တော်တို့ဒီမှာလာကြည့်ရင်ဒီမှာကြည့်လိုက်တော့450g ဖြည့်ရပါဖြည့်ရပါ450g အပြည့်ဖြည့်ပါဆိုရင်450ဖြည့်ရပါအဲ့တော့ဒီကောင်က3540g ပဲပါတယ်ဆိုတော့ကျွန်တော်ကလိုရမရဆိုတာတခုပဲခါတာနော်ဟုတ်ပြီနော်ဒါပေမဲ့မလိုပါဘူးအခု gas ကရှိပြီးသားမလိုဘူး gas ကကျွန်တော်တို့ကရှိပြီးသားပေါ့ gas ရှိပြီးသားတော့ကျွန်တော်ကပြည့်ပြီပြည့်တယ်အဲ့တော့ကျွန်တော်ကထောက်ပြီးပါလေ။အဲကက်ဆက်ပါလေနော်။ကက်ဆက်ပြီးတော့โอเคကက်ဆက်ပြီးဆိုတော့ကျွန်တော်ရရပြီ။โอเคဟောဒဝေး။အဲ့တော့ကျွန်တော်တို့ကကျွန်တော်တို့ကဒီကောင်ကိုကျွန်တော်ကက်ဖြေကိုဒီကောင်ကြီးစတက်လိုက်တယ်။ဒီအဝါပိုက်ကိုတက်လိုက်ပြီ။အကောက်ကလေးကိုကျွန်တော်မြဲပြောတယ်အကောက်ကလေးကိုဒီမှာတက်ပါနော်။အကောက်ကလေးကိုဒီမှာတက်ပါ။တက်ပြီးသွားရင်ကျွန်တော်တို့ကဒီကောင်ကိုဖွင့်ဒီကောင်ကိုဖွင့်လို
说你给我回哪里？啊，你哪来我？那他妈哪来我？家呀，你妈！我领他的呀。平时你搞那点小，他说你搞白天嘛，黑的行，看多好了，啊？
gas plant ထွက်တာနော်အဲ့တော့ဒီတော့ကျွန်တော် gas ကြီးကျွန်တော်ပါတီလောက်ထားလိုက်တာပေါ့ဒီကောင်ကလည်းမင်းလေးဆော့ရတာပေါ့ဒီကောင်ဆော့ရပြီတရားနေကျွန်တော်ဒီကောင်ဆော့လို့ရတာ gas ကျုံးလို့ရပါတော့စဉ်းစားနေ gas ကြီးကျုံးလို့ရတာကျုံးလိုက်တယ်ကျုံးလို့ပြီးကျွန်တော်ဖြည့်နေပြီတော့အခုကျုံးအခုပြည့်ဆိုင်တက်သွားတယ်ကွာစဉ်းစားတက်သွားတယ်60ပြည့်ဆိုင်လောက်တက်သွားတာပေါ့အခုကြာလာပြီ gas ကျိုးရဲ့ gas ကြီးကိုသူကဆွဲဆုပ်နေပြီဟုတ်ပြီနော်ဒါဆိုရင်မှရှိရဲ့ gas ကြီးကိုသူကဆွဲဆုပ်နေပြီသူကတော့ gas ဆွဲဆုပ်နေပြီနော်40 psi ပေါ့ဒီလောက်ဆိုသူက40 psi ကြီးလာပြီအဲကတော့သူကလူလေးဖြစ်နေရမှာ gas ကြီးရဲ့တွေသူကထားတာပြီးတော့ဟူးဟူးနဲ့တစ်ချက်ချက်မောင်းနေတယ်နော်အဲ့တော့အဲ့ဒါကျွန်တော် gas ထည့်နေတာပေါ့နော်အဲ့ဒီချိန်ဒီမှာ gas ထည့်နေတာပေါ့အဲ့တော့ gas ထည့်နေတဲ့ချိန်မှာကျွန်တော်ဒီ pipe တွေကိုအချောင်း pipe တွေဒီ gasket မလေးတွန်းမှာတက်ထားမယ်။နောက်အောက် pipe လေးတွေဒီဒီမှာတက်မယ်။ဒီကောင်းလေးဒီမှာတက်တာပေါ့နော်။ဟုတ်အဲ့ဒီတော့ဒါဆိုကျွန်တော် gas ထည့်နေပုံမှန်ဥစဉ်ဝင်နေပြီကျွန်တော်တို့ဘယ်လောက်ဝင်လဲဆိုတော့ pressure အနေနဲ့40 psi လောက်ဝင်နေပြီကြာ။ဟုတ်ပြီနော်။ဟောလေ30 35 degree တော့အဲ့လောက်ကြားထဲဝင်နေပြီပေါ့နော်။တော့ဖြည်းဖြည်းချင်းပဲဖြည့်ရတာပါ။မလို့ပါလေဟုတ်ပြီနော်ဆက်ကြည့်အရင်ရှင်းနေကြတော့ပြည်ပြင်းချင်းဖြစ်နေအောင်နော်ဆက်ကြည့်ရရတော့တော့ဝင်နေပြီဒါတချို့ကကင်ကြည့်နေပြီတော့တော်ကြီးဝင်လာပြီလက်စရဝင်လာတယ်ပေါ့နော်လက်စရဝင်နေတယ်ပေါ့နော်အားကြတာဝင်နေတယ်ပေါ့အဲ့တော့ကျွန်တော်တို့အတွင်းငန်းထဲမှာဒါဖြည့်ထားမယ်နော်ဖြည့်ထားမယ်နော်အဖြည့်နေကျွန်တော်လာအပြင်းလေကျွန်တော်တို့မှန်နေဖြစ်လာတယ်ဟိုအဲ့လိုမှန်နေဖြစ်လာတယ်တစ်ခေတ်အားကြီးညာโอเคအဲ့တော့ကျွန်တော်တို့ဒီမှာမောင်းထားတယ်အဲကွန်အဲကွန်အခုဆိုမောင်းထားတယ်ဒီမှာလေထွက်ပါပေါ့ဒီကလေထွက်ပါပေါ့တိုင်းလိုက်ပြီးပေါ့အခု temperature ကိုကျွန်တော်တို့အဲကွန်က30ကျော်ပြနေတယ် temperature အခုဆိုရင်20-21 ဒီတောင်ပြနေပြီเนาะ20-21ဒီပြနေပါဆို16ဒီပါဖြစ်နေပြီเนาะအေးလာတယ်ပေါ့ဆိုလိုတာဆိုလိုတာအေးလာတယ်ပေါ့เนาะ temperature အေးလာတယ်ဒါ gas ဖြစ်နေလို့လीကျွန်တော်တို့ကခုနက gas မရှိတဲ့အနေထားပေါ့เนาะအခုကတော့ gas ကအေးလာတော့ air con အေးတော့မှ15ရယ်เนาะဟိုဘက်ပေါက်ကိုလည်းတိုင်းပြရအောင်ဒါဒီအေးလာတာကိုကျွန်တော်ဟုတ်ပါတော့တိုင်းလေ sorry 21-17 ပဲเนาะ21-17အေးလာပြီเนาะအေးလာပြီဒါ gas ဖြစ်နေတာပေါ့เนาะအဲ့ဒါဒီကျွန်တော်တို့အဲကွန်မော်တော်ကားအဲကွန်တွေကိုကျွန်တော်တို့ gas ဖြည့်တာပေါ့ဘာမှမခတ်ဘူး immediate လွှဲတယ်အဲ့တော့ gas ဖြည့်ပြတာမော်တော်ကားအဲကွန်ဟုတ်နော်ဒီခန်းရဲ့ temperature ကိုလည်းကျွန်တော်ကြည့်လိုက်အောင်ခန်း temperature ကိုကြည့်အောင်ဒါဒီခန်းရဲ့ temperature သည်22လောက်ရှိသွားပြီမော်တော်ကားရဲ့ temperature ကိုပြောတာနော်22-20ခေါ်သွားတော့အကြာမောင်းထားရင်တော့ပို့ပြီးတော့အေးလာမှာပေါ့ဟုတ်ပြီနော်အဲ့တော့အကြာမောင်းထားရင်ပို့ပြီးတော့အေးလာလိမ့်မယ်โอเคနောက်တစ်ခုကျွန်တော်မိတ်ဆက်ပြီးမယ်တော့ဒီတဲမှာမှာကျွန်တော်အေးကွိုင်နေပါရင်က gas ဒီ pipe ပေါက်ခင်ကျွန်တော်ပြောတာစမ်းစားနဲ့ကျွန်တော်ဒီကောင်နဲ့စမ်းလို့ရတယ်ဒီမှာ lock ပါတယ်ဒီကောင်တစ်ချက်ခွင့်မယ်တောက်ဆိုတတန်ကြရလိမ့်မယ်ခွင့်လိုက်ပြီတောက်ကြရတယ်နော်ခွင့်ထားတယ်ပြီးတော့ရင်ဒီကောင်လေး on လိုက်တိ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 နဲ့နောက်ပြီးဒီကောင်လေးကိုနည်းနည်းရှေ့တို့လိုက်အတမ်းကြီးတယ်နောက်ပြန် short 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 အောက်ကို short ကြလိုက်ဟုတ်ပြီနော်တတတတအမှန်တကယ် gas ရှိတယ်ဆိုရင်အဲ့လိုပြရလိမ့်မယ်နော်gas မရှိဘူးဆိုရင်အဲ့လောက်လောက်ပဲ gas ရှိရဆိုပြရမှာအကယ်လို့မြန်အေးကွိုင်ပေါက်သလားဆိုတော့ဒီလိုစမ်းလာ point နဲ့ကိုလူထားပြီးစမ်းလာ sorry right နော် point နဲ့ကိုကျွန်တော်ဒီလိုစားထားစမ်းအကယ်လို့မြန်အေးကွိုင်ပေါက်တယ်ဆိုရင်ဒီမှာတီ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 နဲ့တက်လာမှာဒီအေးကွိုင်ပေါက်ဟုတ်ပြီနော်အခုကမပေါက်ဘူးပေါ့အခု gas နေတာကျွန်တော် gas short ထားတာ gas နေနေအောင်နော်ဟုတ်ပြီနော်ကျွန်တော်လဲဒီမှာတိုင်းကြည့်တာပေါ့နော်တိုင်းကြည့်တာရမယ်နော်အဲ့ဒါဒီအဲကွန်ရဲ့အေးကွိုင်လေးပေါက်လာအပူကွိုင်ကိုပေါက်လာလို့စမ်းကြည့်ရင်ဒီလေးလကောက်မယ်ကျွန်တော်တို့ရှေ့မှာတော့ဆဲလိုက်အဲ့ဒါဒီအဲကွန်ရဲ့ကွန်ပရက်ဆာပါဒါအဲကွန်ရဲ့အောက်ဘက်မှာကွန်ပရက်ဆာကြီးအောက်ဘက်မှာပေါ့နော်ဒါဒီကျွန်တော်အဲကွန်ရဲ့အေးလိုင်းပေါ့ကျွန်တော်ဆက်ရှင်လိုင်းပေါ့ဒီကောက်မှာ gas leakage ဖြစ်လာကျွန်တော်စမ်းကြည့်ရင်ဒီတိုင်းစမ်းနေနော် leakage ရှိလားပေါ့နော် gas pipe ပေါက်သလားဘားတွေလုံလားမလုံလားကျွန်တော်ဒီတိုင်းစမ်းလာဟုတ်ပြီနော်အေးစဉ်းတဲ့ device ဒီကထဲမှာအေးစဉ်းမားရီဒီကထဲမှာနော်ပိုက်တွေလုံလားမလုံလားဒီလိုဆန်းတာပေါ့နော်ဟုတ်ပြီနော်ဒီမှာဒီလိုဆန်းတာပေါ့အပူပိုင်းဒီဒီအောက်ဘက်မှာအပူပိုင်းဒီဒီအောက်ဘက်နားမှာရှိအမြင်ရတယ်ဒါအပူကွာဒါဒီအပူကွာကွန်တန်းချင်းကွာကွန်တန်းချင်းကွာဖြည်းဖြည်းချင်းစိတ်ကြည်လက်ရှိနေဆန်းရတာပေါ့
အကယ်လို့များ gas က leakage ရှိရင်ဒီမှာတက်လာမှာဒီကောင်တက်သွားလိမ့်မယ်အကုန်ဟုတ်ပြီနော် gas pipe ပေါက်လာအပူကွိုင်းပေါက်တာလားအေးကွိုင်းပေါက်တာလားကျွန်တော်ဒီလိုဆန်းလို့ရတာပေါ့နော်ဟာဒီလိုဆန်းရတာပေါ့အဲဒီကောဒီလိုဆန်းတာတော့အချိန်ကြာကြီးပေးဆန်းရတယ်ဆန်းပြီပဲနော်လောကအကြာကြီးမှအကြာကြီးပေးပြီးတော့ဆန်းမှကျွန်တော်ကြည့်ပါဟုတ်ပြီနော်โอเคဒါကတော့ဆန်းတဲ့နီးပေါ့ဟေးအဲ့ဒီမှာမတက်သေးဘူးနော်။ဆက်ရဆက်ရလားနော်။ဆက်မတက်ဘူးနော်။ဟိုတက်တယ်တက်တယ်။ဒါကလည်းနေ။ခုနကတော့နေ။ဘယ်တော့မှမဟုတ်ဘူး။အဲ့တော့ဒီကဒီကလီဘာနင်းပေးရတာပေါ့။လီဘာနင်းပေးရင်တက်ဆွဲချပါလိမ့်မယ်ကတ်ဆွဲ။အဲ gas ကြီးတဲ့သဘောတရား။ဟုတ်ပြီနော်။ဒါဆိုကျွန်တော် gas ကြီးထားတာပေါ့ဒီက။ကျွန်တော် gas ကြီးတယ်။ဟုတ်ကဲ့ gas ပြနေတဲ့အချိန်မှာကျွန်တော်လီဘာလေးပုံပြရအောင်လီဘာပုံလေးတော့ gas ကဆက်ချပါလိမ့်နော်ဆက်ချပါကြဟုတ်ပြီနော်ဆက်ဆက်ချပါနော်ဟုတ်ပြီနော်အဲ့တော့ကျွန်တော်က gas ပြတာလေးခဏရက်လိုက်ရအောင်ပြန်ကြည့်အောင်ပြန်ကြပုံမှန်ပေါ့ကွာပုံမှန် pressure မှာ40 psi လောက်ပြီးထည့်ထားတာပေါ့နော်40 psi ထည့်ထားတာပေါ့ gas ပြရှိခံရမလဲဦးလေဟုတ်တယ်ဒီဘက်လဲရမလဲပါလေပေါ့လေဒီဘက်လဲရမလဲဒီဘက်ဟိုဘုဒ္ဓနာဆိုကျွန်တော်ကဒက်ကတော်တော်ပြည်လာပြီပေါ့နော်အဲ့လိုဒက်ကတော်တော်ပြည်လာပြီပေါ့ပေါ့လာလေโอเคဟုတ်ပြီတော့ဒါဆိုရင်ကျွန်တော်တို့ဒါ gas ဖြည့်တဲ့နီးစနစ်တစ်ခုဖြစ်ပါတယ်ပေါ်တော့ကအဲကွန်နေဒါဆို gas ဖြည့်တာပေါ့နော်ကျွန်တော်တို့အာ134A ဟုတ်ပြီနော် A နဲ့ဒါဒီလေးတွေတီးကြတာဗျာဒီနားလေးအေးနေအောင်ပါနော်တော့ကြောင့် gas ဖြည့်နေနော် app for gas နော် gas ထည့်နေတာပါနော်ဒါဆိုကျွန်တော် gas ထည့်နေတော့ဟုတ်ကဲ့ပါရပြီโอเคနော်ဒါဆိုကျွန်တော် gas ဖြည့်တဲ့နီးစနစ်ကိုပြောပြခြင်းဖြစ်ပါတယ်အခုအဲ့တော့ကျွန်တော် compartment က A လား B လားဆိုတာကိုကျွန်တော်တိုင်းချင်းပြောဒီတိုင်းပြတိုင်းမယ်အခုဆိုရင်ဒီခန်းရဲ့ temperature ကျော့ကျသွားမယ်ညော့သွားမယ်လေဟုတ်တယ်မလားအေးတယ် air con ဆိုတာအေးရပါဘူးအဓိက air con ရဲ့ temperature ဒီကျွန်တော်တို့ပြောနေရမယ်ဟုတ်ပြီနော်အခုဆိုရင်ဒီခန်းရဲ့ temperature ဒီ2928ဖြစ်နေပြီနော်အဲမော်တော်ကားရဲ့ temperature ကိုကြာကြာ2627ဟုတ်ပြီနော် 2627 3130 31 2914ထွက်လာပြီနော်ဒီမှာဒီထွက်တဲ့နော် 16 ရှိရယ်15ရှိရယ်ဟုတ်ပြီနော်အဲပြင်လေးနဲ့ပဲမောင်းကြည့်အောင် highest temperature နဲ့ကျွန်တော်တင်မောင်းနေနော် lowest နဲ့ချမောင်းတယ်နော်ဒါဆိုကျွန်တော်တို့အဲကွန်ကိုဟာမ90 degree Celsius 80 degree Celsius 70 degree Celsius ဘိုးဆိုးပတ်ဆက်ကိုအေးလာပြီနော်ဟုတ်ပြီနော်ဒါအဲကွန်တစ်လုံးအဲကွန်မော်တော်ကားအဲကွန်တစ်လုံးအေးတယ်ဆိုတော့ဒီလိုအေးတာပေါ့နော်ဟုတ်ပြီနော်အဲဆက်ကွန်ဆက်လေးဟုတ်ပြီနော်ခနဲ့ရှစ်တို့ရှစ်နော်နောက်နိုင်ပိုင်းဆိုအေးတိုင်းဒီကားလုံးဝဘူးအေးစိတ်သွားမယ်နော်ဟောဒါကမော်တော်ကားအဲကွန် gas ဖြည့်တဲ့နီးစနစ်တစ်ခုဖြစ်ပါတယ်ဆိုအားလုံးကိုကျေးဇူးတင်ပါတယ်ဟောနောက်ပိုင်းနေမှာကျွန်တော်ကတော့ဒါဟိုအိမ်သုံးအဲကွန်နဲ့ပတ်သက်တဲ့ system တွေကိုလည်းကျွန်တော်မျှဝေသွားမယ်နောက်ပိုင်းနေမှာဘာတွေမျှဝေသွားမလဲဆိုတော့ကျွန်တော် digital pressure gauge နဲ့digital pressure gauge ရှိပါတယ်ဟုတ်နော် digital pressure gauge နဲ့အခုကဒါနဲ့မပြတော့ဘူးနော်ဟိုနောက်ပိုင်းမှာကျွန်တော် digital pressure gauge နဲ့ကျွန်တော်မျှဝေတဲ့နီးစနစ်တွေကျွန်တော်အများကြီးပြောသွားမယ်ဟုတ်ပြီနော်အဲ့တော့နောက်ပိုင်းဗီဒီယိုလေးကိုဆက်ပြီးစောင့်ကြည့်ဖို့လေကျွန်တော်အားလုံးကိုဖိတ်ခေါ်ပါတယ်အဲ့တော့ဖြည်းဖြည်းချင်းပဲလေ့လာပါလေ့လာမှုဆိုတာချက်ချင်းတော့မသိဘူးဖြည်းဖြည်းချင်းပဲကျွန်တော်နားလည်သွားမယ်လို့ကျွန်တော်ယုံကြည်ပါတယ်ဟုတ်နော်အဲ့တော့မော်တော်ကားအဲကွန်တစ်လုံးကိုမော်တော်ကားတစ်စီးရဲ့အဲကွန်ကိုဖြည့်မယ်ဆိုရင်ဒီလိုမျိုးပဲကျွန်တော်တို့ gas ဖြည့်ရတယ်ဖြည်းဖြည်းနဲ့မှန်မှန်ဖြည့်မယ်အဲ့ဒါဆိုရင်ကျွန်တော်တို့နီးစနစ်တကျဖြည့်တဲ့ gas ဖြည့်တဲ့နီးစနစ်ကိုကျွန်တော်တို့သိလာမယ်ဟုတ်ပြီနော်ချက်ချင်းရတော့အေးလာမှာပေါ့ဟုတ်ကဲ့လေဘာလေးချက်တော့ပုတ်ပြီးပါနော်လေဘာလေးချက်တော့ပုတ်ကြည့်ပါအဲလေဘာလေးပုတ်တော့လေဘာတော့ပုတ်လိုက်နော်လေဘာလေးပုတ်လိုက်အဲတော့အေးလာရေနော်အဲအေးကိုဆက်ပြီးကစားရတယ်နော်ဟုတ်ပြီနော်ဒါ gas ဖြည့်တာပါကျေးဇူးတင်ပါတယ်